အားလုံးပဲမင်္ဂလာပါ3 Computer 3D Center မှာကြိုဆိုပါရစေဒီနေ့မှာကျွန်တော်ပြောပြသွားပေးမယ့်အကြောင်းအရာလေးကတော့ Microsoft Word lesson တွေတစ်ခုဖြစ်တဲ့ Insert Tab ထဲက Task Group မှာရှိတဲ့ button တွေရဲ့အကြောင်းကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာတော့ကျွန်တော် Insert Tab ထဲက Task Group မှာရှိတဲ့ဒီ button တွေရဲ့အကြောင်းပြောပြပေးတော့မှာပါနော်ဆိုတော့ဒီ Task Group ထဲမှာကျွန်တော်တို့မျိုးစား9ခုရှိရပါနော်အဲ့9ခုတည်းကကျွန်တော် Task Bar နဲ့ Quadbar, Draw Cap, Signature Line တည်ထိုင်ဆိုရင်မှာဒီ button လေး6ခုချောင်းကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ဆိုတော့ Task Bar ကဘယ်နေရာမှာသုံးတာလဲဆိုရင်ကျွန်တော်တို့စာရေးတဲ့နေရာမှာသုံးတယ်ပေါ့နော်စာရေးခြင်းနဲ့ဆိုရင်ကျွန်တော်တို့က Task Bar ကိုခေါ်ပါမယ် Task Bar ကိုခေါ်ပြီးတော့ကျွန်တော်ဒီ2ပေးထား design တွေကိုကျွန်တော်တို့ရွေးခြင်းမရွေးခြင်းဘူးဆိုရင်တော့ကျွန်တော်တို့ကဒီ draw task bar ပေါ့နော် draw task bar ကိုယူပြီးတော့ကျွန်တော်တို့ကိုလိုချင်တဲ့နေရာလေးမှာဆွဲလိုက်လို့ရပါတယ်ဆွဲ mouse လေးနဲ့ဖိဆွဲမယ်ပေါ့နော်ဖိဆွဲပြီးပြီဆိုတော့ကျွန်တော်တို့ကိုရေးခြင်းနဲ့ကိုရိုက်ခြင်းနဲ့စာအကြောင်းအရာတွေကိုရိုက်လို့ရပါတယ်ကျွန်တော်ဒီမှာတော့ for and since ဆိုမှကျွန်တော်ရေးလိုက်မယ်ပေါ့နော်အဲ့လိုမျိုးရေးပြီးပြီဆိုရင်တော့ကျွန်တော်တို့က task bar ရဲ့သဘောတရားပေါ့နော်ဒီကျွန်တော်တို့ပုံမှန်စာရေးတာနဲ့မတူတဲ့အကြောင်းတရားလေးကကျွန်တော် task bar ကိုခေါ်လိုက်တာနဲ့ဘေးပေါင်းလေးတစ်ခါတည်းပါလာပြီးတာဖြစ်တယ်ပေါ့နော်ဒီဘေးပေါင်းလေးတို့ကျွန်တော်ကိုလိုချင်တယ်လို့ပြင်လို့ရပါတယ်ဆိုတော့ကျွန်တော်အဲ့ကိုရေးထားတဲ့စာကို click တစ်ချက်ထောက်လိုက်တာနဲ့ကျွန်တော်တို့ drawing tool ဆိုတာလေးပေါ်လာပြီးတာပေါ့နော်အဲ့အောင်မှာ format ဆိုတာလေးရှိတယ်အဲ့မှာကျွန်တော်တို့ဒီဘေးပေါင်း style တွေကိုကျွန်တော်ပြောင်းလဲရတယ် shape style နဲ့ကျွန်တော်ကိုလိုချင်တဲ့ပုံစံလေးတွေပြောင်းလဲလိုက်လို့ရပါတယ်နောက်တစ်ခုအနေနဲ့အထဲထဲမှာစာတွေပေါ့နော်for and sin ဆိုတဲ့စာတွေကိုကျွန်တော်တို့ပြောင်းလဲလို့ရပါတယ်ပြောင်းခြင်းနဲ့ဆိုရင်အဲ့ဒီစာတွေကို select မှတ်မယ်ကျွန်တော်တို့ဘယ် color ကြိုက်လဲပေါ့နော်အနိုင်အောင်ကြိုက်လားအနီအောင်ကြိုက်လားကိုကြိုက်တဲ့အကြောင်းလေးတွေပြောင်းလဲလို့ရပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့ဒီပေါ့နော်ဒီကောင်ကကြတော့ team color ကျွန်တော်တို့ဒီမှာလဲကျွန်တော်တို့ကြိုက်တဲ့အကြောင်းတွေရွေးလို့ရတယ်အစင်အောင်ကြိုက်လားအနိုင်အောင်ကြိုက်လားပေါ့နော်ကိုကြိုက်တဲ့အကြောင်းလေးပြောင်းလို့ရတယ် font size ကိုကျွန်တော်ကြီးလိုက်မယ်နော်တိတ်မထင်ရှားဘူးဖြစ်နေဆို font size ကိုကြီးလိုက်တယ်နောက်တစ်ခုအနေနဲ့ကကြတော့ what are style ပေါ့နော်ကျွန်တော်ဒီမှာစလုံး design တွေကိုတစ်ခါတည်းပြောင်းခြင်းနဲ့ဆိုကိုကြိုက်တယ်လို့ပြောင်းလဲလို့ရပါတယ်ဒီ task bar ရဲ့သဘောတရားပေါ့နော်ကျွန်တော်တို့ task bar ရဲ့သဘောတရားကိုရွှေ့ခြင်းတဲ့နေရာတွေကျွန်တော်တို့ရွှေ့လို့ရတယ်ပေါ့နော်စာရေးပြီးပြီဆိုရင်တော့ဒီ task bar မှာဒီ drawing tool ရဲ့အောက်မှာရှိတဲ့ format ကနေကိုလိုချင်တယ်လို့ပြောင်းလဲလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီ row height size ပေါ့နော် row height အနေမြင့်နေဆိုရင်လည်းကျွန်တော်ဒီလိုဆွဲပြီးတော့ပြောင်းမလားဘေးပေါင်းနေဒီလိုပြောင်းမလားဒါမှမဟုတ်ရင်ကျွန်တော်ဒီမှာ side group ဆိုတာလေးရှိတယ်အဲ့ဒါနဲ့ကျွန်တော်တို့ဒီကောင်လေးနဲ့ကိုလိုချင်တဲ့အနေထားရအောင်ကျွန်တော်တို့ပြောင်းလဲလို့ရပါတယ်နောက်တစ်ခုအနေနဲ့ rotate လှည့်ခြင်းနေဆိုရင်လည်းကျွန်တော်လှည့်လို့ရတယ်စာတွေကိုဒီထိပ်မှာဒီတင်ငယ်သားလေးရှိပါတော့အဲ့ကောင်လေး mouse လေးနဲ့ဖိဆွဲပြီးတော့ကျွန်တော်360 degree ဆွဲပြီးတော့လှည့်လို့ရပါတယ်ပေါ့နော်ခွတ်ပတ်ကိုမပြခင်မှာခွတ်ပတ်ပေါ်တော့အကြောင်းကိုမရှင်းခင်မှာကျွန်တော်စာလေးပါရေးမယ်နော် AW ကြော် S ကျွန်တော်ကြော်လို့ရပြီးတော့ space bar လေးတစ်ချက်ချနေဒီမှာ Jottura win ဆိုရင်မှာ press enter ပဲနေတက်ပဲနေပေါ့နော်ကျွန်တော် Jottura win ဆိုတဲ့စလုံးလေးကတန်းပြီးတော့ကိုရေးစမ်းမလို့ပဲနဲ့ရောက်လာမှာပဲဖြစ်ပါတယ်ဒီမှာလည်းခွတ်ပတ်ဆိုတဲ့နေရာမှာလည်းကျွန်တော်တို့ကိုလိုချင်တဲ့ကိုကပြင်ဆင်ထားတဲ့ဆိုရင်ကိုပြင်ဆင်ထားတဲ့စာလေးတွေတူလာပြီးတော့ပေါ်ပေးမှာပဲဖြစ်ပါတယ်ကျွန်တော်ဒီမှာဆိုရင် KTW ရှိတယ် K Jottura win ဆိုတာရှိတယ်ပေါ့နော်အဲ့ထက်ကနေကျွန်တော် KTW ရေးလိုက်တယ်ဆိုရင်ကျွန်တော် KTW ကိုရိုက်ဆရာမလို့နဲ့ဒီစာသားလေးကလာပြီးတော့ပေါ်ပေးမှာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ Jottura win ဆိုတာကိုကျွန်တော်ရွေးလိုက်တယ်ဆိုရင် Jottura win ဆိုတဲ့စာလေးကကိုရိုက်ဆရာမလို့နဲ့လာပြီးတော့ပေါ်ပေးတော့မှာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြာတော့ကျွန်တော်တို့ဒီစာရမကြိုက်တော့ဘူးเนาะအောက်မှာကျွန်တော်စာလေးရေးထားရပေါ့ဒူမတူရယောဂဆိုတဲ့စာလေးရေးထားတယ်စာအုပ်တုပ်ထဲပေါ့เนาะအဲ့စာအုပ်ထဲတုပ်ထဲကျွန်တော်စာတွေကိုကျွန်တော်ခွတ်ပတ်ပေါ့เนาะဒီစာအုပ်ကိုဘယ်သူကရေးတာလဲပေါ့เนาะအဲ့လိုမျိုးကျွန်တော်ရေးကိုမှတ်ထားလို့ရတယ်ကျွန်တော်ဒီခွတ်ပတ်ကိုသွားမယ်ပြီးကြရင် document property ကိုသွားပြီးတော့ဒီမှာ orator ဆိုတာလေးကျွန်တော်ရေးမယ်ဒီကောင်ကျွန်တော်ရေးပြီးကြပြီဆိုတော့ဒီမှာရေး
ကျွန်တော် equipment button ရဲ့ equipment button ရဲ့အောက်မှာကျွန်တော်ဒီမှာပေါ့နော်ဒီမှာဆိုရင်ကိုလိုချင်တဲ့ခေါင်းစဉ်လေးပေါ့နော် manager ဆိုရင် manager ဆိုရင်ကျွန်တော်ရေးမယ် manager ဘယ်လိုရေးလဲပေါ့ကျွန်တော်တို့နာမည်တစ်ခုပေးလိုက်မယ်ပေါ့ Uber ဆိုရင်ကျွန်တော်တို့ပေးလိုက်မယ်ဒါဆိုရင်သူက manager ဖြစ်သွားမယ်ပေါ့အပြင်မှာ click တစ်ချက်ထောက်လိုက်တယ်ဆိုရင်တော့သူကလာပြီးတော့သူ Uber ဆိုတာဘာမှမပေါ်ပေးဘူးဒါပေမဲ့ Uber ကို click တစ်ချက်ထောက်လိုက်ပြီဆိုရင်တော့သူကပေါ်ထိပ်စီးလေးမှာ manager ဆိုရင်မှသူကလာပေးတယ်ပေါ့လာပြီးတော့ပေါ်ပေးသွားတာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြာတော့ကျွန်တော်တို့ work up ပေါ့နော် work up ကတော့ကျွန်တော်တို့စလုံးအလှ design ဖန်တီးခြင်းပေါ့နော်ကျွန်တော်တို့ work up ကိုနှိပ်လိုက်တာနဲ့ဒီမှာစလုံး design လေးတွေလာပြီးတော့ပေါ်ပေးပါတယ်အဲ့ဒီမှာကိုလိုချင်တဲ့ design လေးကိုကျွန်တော်ရွေးလိုက်ပါရွေးလိုက်တာနဲ့ your text ရဆိုရင်မှာပေါ်တယ်ပေါ့နော်အဲ့ဒါကမှကျွန်တော်က 3D ဆိုမှကျွန်တော်ရေးလိုက်မယ်3D ဆိုမှရေးလိုက်ပြီးဆိုရင်ကျွန်တော်တို့ဒီကောင်ကလည်းခုန text box နဲ့အတူတူပါပဲကိုလိုချင်တဲ့နေရာကိုကိုစိတ်ကြိုက်ရွှေ့လို့ရတယ်ပေါ့နော်ဆိုတော့ဒီကောင်ကိုရေးလိုက်ဒီ box ကိုရွေးလိုက်ပြီဆိုတော့ text box နဲ့သဘောတရားအတူတူပါပဲသူက drawing tool ဆိုမှပေါ်လာပါတယ်အဲ့အောက်မှာ format ဆိုတာရှိတယ်အဲ့ဒီအောက်ကောင်မှာကျွန်တော် design တွေကိုကြိုက်တဲ့ design တွေပြောင်းလဲလို့ရတယ်ဒီမှာဆိုလည်းဒီ FF ပေါ့နော် share FF ဆိုတာရှိတယ်အဲ့ဒါမှာ 3D ကြိုက်တလား design တွေဘယ်လိုကြိုက်လဲပေါ့နော်ဘာပဲကြိုက်လားစလုံးတွေဖူဆောင်းလာတာခြိုင်းခွက်တွေဒီ design တွေကြိုက်လားကိုကြိုက်တဲ့ design လေးတွေကိုကိုစိတ်ကြိုက်ရွေးချယ်လို့ရပါတယ်ပေါ့နော်ဒါကစလုံးအလား design ဖန်တီးခြင်းကိုဘယ်လိုလုပ်ရမလဲဆိုတဲ့အကြောင်းလေးပြပြပေးတာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကျတော့ကျွန်တော် draw cut ပေါ့နော် draw cut ကဒီဘယ်လိုလေးသုံးဝင်လာလဲဆိုရင်ကျွန်တော်တို့သူကတော့စာကိုစလုံးလေးကိုအလှဖန်တီးလိုက်တာပဲပေါ့နော်တခြားတော့ထူးလောက်ဆရာတော့မရှိဘူးဒီမှာဆိုရင်ကျွန်တော်တို့အောက်မှာစာလေးရေးထားတယ်ဒီစာလေးတွေမှာကျွန်တော်ဒီဆိုတဲ့စလုံးလေးတစ်လုံးနဲ့ကိုကျွန်တော်တို့ဒီခြားထဲမှာလေးကြီးကျင်နေဆိုရင်ကျွန်တော်တို့ဘယ်လိုလေးသုံးလို့ရမလဲဆိုရင်အဲဒီစလုံးလေး select မှတ်မယ်ပြီးကျရင် draw cut ကိုတွန်းမယ်ပေါ့နော် draw cut ထဲမှာကျွန်တော် design လေးကြိုက်တယ်ဆိုရင်ဒီမှာကျွန်တော်ဒါလေးရွေးလိုက်ရုံပဲအဲ့ခါကျရင်တော့သူကပုံမှန်ကျွန်တော်တို့စာစလုံးလေးတွေကြီးတာနဲ့မတူဘူးပေါ့နော်ကျွန်တော်ဒီမှာဆိုရင်သူကဒီ design လေးလာပြီးပေါ်ပေးတယ်နော်နောက်တစ်ခုအနေနဲ့ကျွန်တော်ပြန်ပြီးတော့ပြမယ်သူ့ရဲ့ထူးခြားချက်ကဘာနဲ့မတူဆိုလဲကျွန်တော်တို့ဒီမှာ site တွေကြီးသွားတယ်ထားပါတော့ site တွေကြီးလာတာနဲ့အမြာသူကဒီမှာ space bar တွေစလုံးတွေကငင်းနေတစ်ခုနဲ့တစ်ခုကွာသွားတယ်ပေါ့အဲ့ကောင်လေးနဲ့မတူဘူးပေါ့နော်ဒီကောင်လေးကကြတော့ဒီ draw cut လေးကကြတော့ကျွန်တော်တို့ကိုလိုချင်တဲ့ design လေးစလုံး design လေးတွေစာကြောင်းမှာအလှဖန်တီးလို့ရပါတယ်ဒီ design ကိုမကြိုက်ဘူးဒီလိုကြိုက်တယ်ဆိုရင်ဒီလိုပြောင်းလဲလို့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုအနေနဲ့ signature line ပေါ့နော် signature line ကကြတော့ကျွန်တော်တို့ဒီမှာစာရွက်မှာကိုက print ထုတ်ပြီးတော့ဒီစာရွက်မှာ print ထုတ်ပြီးတော့လက်မှတ်မထိုးခြင်းဘူးဆိုရင်ကျွန်တော်ဒီမှာ signature line လေးနဲ့တခါတည်းလက်မှတ်ထိုးလို့ရအောင်ပြင်ဆင်လို့ရပါတယ်ဆိုတော့ကျွန်တော်တို့ signature line button လေးပဲတွားပါမယ် signature line button လေးကိုတွားတဲ့အခါမှာကျွန်တော်နှစ်မျိုးရှိရပါတော့ all signature and service Microsoft Office signature line ဆိုမှရှိရပါတော့အဲ့ထဲမှာကျွန်တော်တို့ဒီကောင်ကြတော့ internet ရှိမှသုံးလို့ရပါတော့အောက်က all signature and service ဆိုတာ internet ရှိမှသုံးလို့ရတယ် Microsoft Office ကကြတော့ offline ပေါ့နော်အဲ့ဒီကောင်လေးကျွန်တော်နှိပ်လိုက်ပြီးဆိုရင်တော့ကျွန်တော်တို့ဒီမှာကိုယ့်ရဲ့နာမည်ကိုကျွန်တော်ရေးမယ်ရေးပြီးဆိုရင်ဒီမှာဆိုရင်ကိုကဘာရာထူးလဲပေါ့ကျွန်တော်ဒီမှာရေးပြီးဆိုရင်အောက်မှာ address ရှိတယ်ဆိုရင်ကိုယ့် address ကိုကျွန်တော်တို့ရေးလို့ရတယ်ကျွန်တော်ဒီရွှေရေးကြော်တာပေါ့နော်ကျွန်တော်ဒီမှာ suggest signature ဒါနာမည်ပေါ့နော်ကိုယ့်ရဲ့နာမည်ရေးရမယ်အောက်ကကြတော့ suggest signature title ပေါ့နော်အဲ့ဒီမှာကိုယ့်ရဲ့ယာထူးရေးမယ်အောက်မှာကြတော့ကိုယ့်ရဲ့ယာထူးအောက်မှာကိုယ့်ရဲ့ email လေးကိုကျွန်တော်ထည့်ချင်နေဆိုထည့်လို့ရတယ်ဒါမှမဟုတ်ဖုန်းနံပါတ်ထည့်ချင်နေဆိုလည်းထည့်လို့ရပါတယ်ပြီးကြရင်ဘာမှမလုပ်ပါဘူး okay ပဲနှိပ်လိုက်ပါ okay နှိပ်လိုက်တာနဲ့ဒီမှာလာပြီးတော့ပ
ပေါ်ပြီးရပေါ့နော်ဒီတိုင်းလာပြီးဒီကောင်ရွှေ့လို့ရလားဆိုတော့မရဘူးဒါပေမဲ့ဘယ်လိုရွှေ့လို့ရအောင်လုပ်မလဲဆိုရင်ဒီကောင်လေးကိုထောက်လိုက်ပြီဆိုရင် picture 2ဆိုတာလေးပေါ်လာပြီဒါပေါ့နော် picture 2အောက်မှာ format ဆိုတာလေးရှိတယ်အဲ့ထဲမှာကျွန်တော်တို့ position ကိုတွားမယ်ပေါ့နော် position ကဒီမှာ arrange group တွေကကျွန်တော် position ကိုတွားမယ်အဲ့ထဲမှာကိုကဘယ်နေရာမှာလိုချင်တာလဲကိုကြိုက်တဲ့ဟာကိုယူမယ်ကျွန်တော်ပြကြရင်ကျွန်တော်တို့ mouse လေးနဲ့ဆွဲပြီးတော့ရွှေ့မယ်ပေါ့ရွှေ့ပြီးပြီဆိုရင်ဒီမှာကျွန်တော်တို့ကလက်မှတ်ကြံတယ်လက်မှတ်ကိုလည်းကျွန်တော်တို့မထိုးခြင်းဘူးကိုကကိုဒီဓာတ်ပုံလေးနဲ့ကျွန်တော်တို့ print out scan လောက်ထားတဲ့ scan ဖတ်ထားရထားပါတော့ဆိုတော့ကျွန်တော်ဓာတ်ပုံလေးနဲ့ကျွန်တော်တွားပြီးတော့အစားထိုးပြီးတော့ထည့်လိုက်မယ်ကိုယ်လက်မှတ်ကိုပြချင် picture ကိုတွားမယ် picture ကိုတွားပြီးပြီဆိုရင်ကျွန်တော်ဒီမှာကျွန်တော် payment ဆွဲထားလိုက်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီမှာလက်မှတ်လေးရှိတယ်အောက်မှာနှစ်ခုရှိတယ်ပေါ့နော်အဲ့ထဲမှာကျွန်တော်ဒီကောင်ဒီဘက်ကဟာကိုမလိုချင်ဘူးဆိုရင်ကျွန်တော်တို့ဒီကောင်လေးပဲလိုချင်တာကြော်ဆိုတဲ့ဟာလေးပဲလိုချင်ဒီဘေးကဟာကိုမလိုချင်ဘူးဆိုရင်ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့ picture ကိုနှိပ်လိုက်ပြီဆိုရင်ခုနပြောလဲ picture 2ဆိုတာလေးပေါ်ပြီးသားပါနော် picture 2ဆိုတာလေးပေါ်ပြီးပြီဆိုရင်ကျွန်တော်ဘယ်ဘက်တောင်းလေးမှာ remove background ဆိုတာလေးရှိတယ်အဲ့ကောင်လေးကျွန်တော်နှိပ်လိုက်ရမှာပဲအဲ့ကောင်လေးနှိပ်လိုက်ပြီဆိုရင်ကျွန်တော်လာဒီတိုင်းလေးလာပြီးတော့ပေါ်ပြီးပြီဆိုရင်ကျွန်တော်တို့ keep change ဆိုတာလေးနှိပ်လိုက်ဒါဆိုရင်ဒီမှာတခါတည်းခုနဟာပျောက်သွားတယ်အဲ့ကောင်မှကျွန်တော်တို့ site တွေ cross လုပ်မယ်ဆိုရင်ကျွန်တော်တို့ picture တော့အောက်မှာပဲ cross ဆိုတာလေးရှိတယ်အဲ့ကောင်လေးနှိပ်မယ်ကျွန်တော်တို့ site တွေ cross လုပ်မယ်ကိုလိုချင်တဲ့လောက်လေးပဲဆွဲမယ်ပေါ့နော်ပြီးကြရေးဆိုရင် clip ပြင်မှာ clip တစ်ချက်ထောက်လိုက်ပါဒီကောင်လေးရွှေ့လို့ဆွဲလို့မရဘူးဘယ်လိုလုပ်ရမလဲဆိုတော့ဒီမှာလဲ position ဆိုတာလေးရှိတယ်အဲ့ position အောက်မှာဒီဘက်ညာဘက်တောင်လေးတွားမယ်ပြီးကြရင်ကိုလိုချင်တဲ့အနေထားလေးအောင်ရွှေ့လိုက်မယ်ပေါ့ရွှေ့ပြီးပြီဆိုရင်ဒီမှာဒီတိုင်းလေးလာကျွန်တော်လာပြီးတော့ပေါ်အောင်လုပ်လို့ရတယ်တခါတလေကြာရင်သူကဒီလိုလေးတခါတည်းတိုင်းပြီးတော့မပေါ်တတ်ဘူးเนาะဒီလိုဖြစ်နေတတ်တယ်ဒီလိုလေးပြောင်းနေတတ်လဲဆွဲလိုက်တဲ့အခါမှာပေါ့နော်ဒီကောင်ဆွဲထည့်လိုက်တဲ့အခါမှာဒီလိုလေးပြောင်းနေတတ်တယ်ပြောင်းနေဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့ကရွှေ့မယ်ဒီကောင်လေးဆွဲထည့်လိုက်မယ်เนาะဆွဲထည့်ပြီးပြီဆိုရင်တော့ကျွန်တော်တို့က picture 2ရဲ့အောက်က format ကိုပဲပြန်သွားမယ်အဲ့မှာကျွန်တော် arrange group မှာ bring forward ဆိုလေးရှိတယ်အဲ့ကောင်လေးကျွန်တော်နှိပ်လိုက်ရမှာပဲဒါဆိုရင်ဒီမှာတော့ sign လေးချလေးနဲ့တခါလေးလာပြီးတော့ပေါ်ပြီးတော့တာပဲဖြစ်ပါတယ်နောက်တစ်ခုဒီစာတွေကိုကျွန်တော်တို့ဘယ်ရက်မှာရေးတာလဲပေါ့နော်ဘယ်ရက်မှာရေးတာလဲဆိုတော့ကျွန်တော် date တွေတခါတည်းတက်လို့ရတယ်တက်ချင်တယ်ဆိုရင်ကျွန်တော်တို့ပုံမှန်ဆိုရင်ဒီနေ့ကဘယ်နှစ်ရက်လဲလား26ရက်5လ26ရက်5လ2023ဆိုရင်ကျွန်တော်တို့ရိုက်ထည့်ကြရပါတော့အဲ့လိုရိုက်ထည့်စရာမလိုအောင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်ကျွန်တော် insert tab ကိုတွားပါမယ် insert tab ကိုတွားပြီးတော့ကျွန်တော်တို့ date and time ကိုကျွန်တော်ရွှေ့မယ် date and time ကိုရွှေ့ရင်သူကဘယ်လိုပုံစံလေးပေါ်ချင်တာလဲပေါ့နာရီတွေမိနစ်တွေစက္ကန့်တွေအစပေါ်ချင်တာလားဒါမှမဟုတ် date လေးပဲပေါ်ချင်တာလားပေါ့ကျွန်တော်ရိုးရှင်းလေးဒီကောင်လေးပဲ click တစ်ချက်ထောက်မယ်ပြီးကြရင် okay နှိပ်လိုက်ပါဒါဆိုရင်ကိုရိုက်ဆရာမလို့ပဲနဲ့ date automatic တက်ပြီးသားဖြစ်သွားပါလိမ့်မယ်နော်ဆိုတော့ဒီနေ့မှာကျွန်တော်ရှင်းပြသွားတဲ့ dashboard button quick path wr draw cap signature line date and time button တွေကိုဘယ်လိုသုံးရမလဲဆိုတာနားလည်သဘောပေါက်လိမ့်မယ်လို့ညွှန်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်